Tá marinha, como a outra cena. Pasa, no puedo. Tú, me da ira. No, one. One lava. Nipuare, no? Hey, so don't be your way. Tú, ¿Qué pasa? ¿Qué pasa? ¿Qué es eso?
တက်တက်လို့ရှိဟာပါကြတာပါလေငါစောပြီးမယ်နင်းနေခလေးตาပေါက်လေးတွေတည်ကြီးတော့ဟာဆင်းနေအပြင်ရိုင်းနိုးနိုးနိုးစာပေတွေကမတရားပေါက်ပါတယ်ဘိုးကြီးကပြင်းကြောက်ရတယ်အစ်တဘောနေဝင်ရှော့တယ်သူ့တွင်းနေရကောင်းမလားတော့ငါလည်းရတယ်ကွာလာပါတော့ကျွန်တော်လည်းရတယ်လေအလေးရပါခဏတော့မရှိဘူးလေမမရတာဟိုမှာတောင်ကဲလို့တောင်ကဲလို့အောင်ရအေးကောင်းတယ်ဟောဝေးတယ်နံပါတ်3မှတ်ပါတမ6မှတ်ပါဟုတ်ရွှေ6လေးဟုတ်ပါမှာလေသဘေတီအင်းဘွားရပါလားလို့နိုင်လိုက်မြေကြီးနဲ့ပြည်စတူပါစဝမ်းအာသင်မင်းဘွားရတယ်ငါဘွားကြီးကြလက်လက်ကြတယ်လက်လက်ကြတာလေဟမ်သင်မင်းဘွားထောင်ပေးတာလည်းကြည့်ဦးလေထောင်ပေးတာလည်းကောင်းတာပြီးတော့အိမ်မှာစကောဖြည့်ရိုက်စကောဟဲ့ဟောကောမဘူးဟောရဲ့ဟဲ့17မှာတော့လိုက်ဖြည့်တယ်71မှာကျန်နေပေါ့ယုံနေပါก็อยู่ก็ได้ไม่ได้ยีซี่อ่ะ71มาဟုတ်တော့ A1 မှာနည်းနည်းလေးနောက်နှစ်ဘောတော့ဆက်မှာပေါ့လေ A1 မှာမလွယ်ဘူးလေရှမ်းနှစ်မလွယ်ဘူးအဲ့ဒါသူ့တော့ထင်အောင်သူ့တော့ဆန်းတော့ကမလွယ်ဘူးအေးလေးလေးကပြောတာပေါ့ကောင်ဖြူမတက်လားဖြူမတက်တော့ဖြူတုံးနဲ့ရှမ်းနေရိုးနေမအောင်စမိုက်ရင်ပြတ်တိဖြူရှမ်းနိုင်ရှမ်းကောင်းတဲ့ထင်ရကိုဆန်းဆိုရင်ကျွန်တော်လုံးချော်လို့မပါဘူးလူချော်လို့မပါဘူးဒီစီလေးသူ့နောက်ထိုင်လို့မဟုတ်ပါဘူးဟင်းစာပင်ပေါ့လေကဒီရုံးမတည်တာ91ဒီဝဲပါပေါ်ပြရမှာဒီပြန်ဘယ်ကြီးကလက်ဆွာနေဘယ်ကြီးကဘုမဘယ်ကြီးဝန်းဝန်းချိန်မှာစာပြေရုံးနဲ့ဘယ်ကြီးကမစုံမင်းနဲ့တရားပဲတောင်ဘယ်ကြီးကစာပြေရုံးနဲ့ဝန်းချိန်မှာဒီမကြီးတော့นี่ไงเปาะซาเว้ยเปยโยไอ้ปาซาเว้ยเปยโยงะท้าวงะท้าวงวันซ้อมแหละชี้เล่นเลยจ้ะใส่กันนี่ตัดนะอ๋อซิมินพัวแหละโมโจเป็ดนี่ดิโลวะชี้ว่าคักๆชื่อว่าป่ะเนาะสวยมาคักๆไม่ชื่อโหเมียวป่ะมันรู้ว่าป้ายนี่ซ้อมนี่อ๋อว้าဝေးတယ်ဝေးတယ်နည်းနည်းဝေးပါတော့တယ်အဲ့နည်းနိုင်နေကြတော့ပိုက်နေမှာရမှာနည်းတာခုံလိုက်အဲ့နည်းနည်းတဘောတော့ခက်ပြောမှာပိုက်နေခုံနေကြောင်းနည်းနည်းကြောင်းချော့တယ်ကျွန်တော်မှချစ်ဖို့ဆိုတာနည်းမကိုမတ်မှတ်ပါဒီပနေကြီးအရှိကြီးပဲဟောနည်းဆက်တော့ဟာဆဲရပါတယ်ဟာဝေးတယ်ဆဲမတ်မှတ်ပါใส่มากองทุกคนเอามาล้อมได้อ่ะกองไว้กว่าสิแล้ววันละบาเออเอ๊ะ
我来吃鱼光光，特别的，手老的，都找个人来干自己。人家都不一样，他自己干，差劲，蛮差的。什么他妈吧？什么他妈吧？啥子？有的是他妈啥？超萌萌，三他妈他妈吧！我玩的特别硬嘛，我。玩的特别硬呀，喂！你看俺老板娘，先得着你了，手脚得先拿下嘛。他妈三他妈吧！我没拿过币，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 我这就叫家门了，这就叫家王嘛。你他妈他妈吧！你挂的太好。对了。怎么三么吧？那么三么吧？没见你都是。别要我玩耍了。路过来了，路过来了，耍呗嘛。三那么那么吧，不让啥的他包的，十多万那么吧，等下怎么多一个？哎，可以。好呀，上班我们来上班，我们来。他被他包的，十里门那么吧。干嘛嘞？为啥嘞？那么十里嘛吧？都买十里嘛吧？十里嘛都买吧？
lima salima ba salima lima ba ਮੋਸੀ ਤੋਂ ਨਾ ਆਵਾਰੇ